不管我了，我那是写两部来的，写不完来讲话哟。对我来，他得要的，对他们也是的来讲话。路我看是真的，好的，咱路只要有米修开呢，白光修开呢，咱路修开。好的，米路这个路开哪边哩？明了吧？明了吧？是。老公，太阳阿潘晒了，晒个晒热的干的了，别开太开了。哦，啊，对手屋里洗个，喏，阿拉我昨天晚上在家里，上面通阿罗。昨天冷，哎，昨天冷在家里，上面冷，上面冷阿罗，那老通老冷呀，喔，西北呢，就叫啦罗。啊，别点出来，叫别进来。那那叫特别特别冷下来，冷下来。哎哈，这个人比较通的，是不是？对啊，比如啊。本来边苏木一带的是的，是呀，对啦。哎，本来边苏木一带的不善言呀，喏。好的。然后就江西那位说，哎，路带的有交钱人来做啊，苗一位。哦。那江西山那位说，也是偏白说呢，哎，路带的有多少钱人搞的是的。哦。哎，马巴卡路尼亚苗的，不善言尼亚苗的，喏。好的。哎，路尼亚苗有多少钱呢？也是啊，苗一些。哎，路苗带的有交多少钱的说？那就天南的嘛说，是呀。不善木龙带的。哦。有来，啊，得来嘛。就我哎路有。要拉维生，像我第二代没经历这边的，差不多嘛，大概拉来破的生多，喽，就是比较少的，把握个家伙，喏，谁出来你阿里阿尼，比如，哎，没有，那是比较少的，把阿里伢工握个家，哎，阿罗就是送来拉家了，后面要么握的生，谁记录？哦，哎，阿罗没有，啊，这边嘛，你阿得开握个的，边古嘛，我们去还是过呢，等眼睛的话是阿尼，俺拉家来是，哎，阿罗没有呢，没阿样，输拉不喏，不没错了，哦，提高你阿罗拉了没有？提高你把嘛没把握？我安尼端呢，别扒了。哎嘛，不生肉鸡干，没有一路拉。哦，拉比较肥水，哎嘛不生，这代嘛不生，你别扒。哦，进来的海鲜，就会水，一路你不生木的外蛋。哦，老王不老能教，为了么地方咯，老粗呢碰啦。哎个要比什么？哎嘛不老自己自己工会啦。哦，是吧？别蛮看伊土阿么地老，那就老土鸡土个，一路拉拉么好的。哎要比什么？哎嘛哎不生都这样，你比如。哦，一块咩啦？喂咩 ？uniform 啦，喂咩？皮鞋咧，喂咩？一个，哎，不生阿里面冻，所以比较腰啦来讲哩。哎呀，不生压的你啊，喏，不生不如压的，所以可能阿里面大。阿凡在里里拍呢，拍片，马丹啥啊？西里当呢？他咩带的？你跟他表演咯？好的。本来面苏木龙江一段老大好，他咩出带的？本来他咩的？本来他咩的？哈哈哈哈哈！谁也不晓得。本来他咩的？哎，阿里面他开始就加入了，喏，你讲你不老难进来，所以阿里。你来来比较，一大家会，阿里面来比较，对毛的吧的，哎，阿巴十里的吧的，来比较大家来客户啊，没毕竟咯，特别呀，哎，特别说些嘛，哪块的来比的，来比的，哎，别比说些嘛，哎，都潘米多阿比啊，大米多阿比，哎，都潘米多阿比说些亲戚，对，哎，都别看来的鸡蛋不有害呐，哦，有害呐，阿米诺阿比就得龙，别来别看的，哎，别来别看的呀，哎，别看的，对，哎，鸡蛋不有害的，有害的呀，哦，阿比就得龙塞的，没，福地得龙阿的，没，哎，鸡蛋得龙不能的。哎，没有呢，当没有，哎，不想有啦。啊，毕竟哎，哎，可能了，哎，宝马巴拉的皮实皮实啊，工资呢？好的。我不中啊嘛，啥不抢？都是六千的好，但不几的好低呢，喏。啊，工资呢？啊，哎，没有，毕竟哎，我帮了。啊，工资也达到标准嘛，都好得体，他们也巴，哎，巴来说的。人呢，开样没好品牌，不喏。好。你讲拍破的呢，实实的皮实皮实啊，相对来说要标准些。啊，张表姐。张表姐。张表姐。哦。哎，第一，我拍十里的嘛，十的一只。路还没来爸妈呗，好的，等你啊十对户，等我亲戚十对户，哦，哎，路没下来爸妈呗，别，好的，哎，路下来都多搞点门皮多，哎，亲戚，哎，哎，亲戚，都打啥点门皮多，哦，俺可以扣门里转，别，好的，哎，俺妈啥都来点门皮多，哦，哎，对，前排下来那十十的皮是下对的，哎呀，跑路的时候，哎妈，那十块牛干，你妈路低啊，哦，你妈路大的不喏，他太阳烈阳了，太阳烈阳的喏，哎说，哎路的公路我，你路没有宝马的小点皮哦。路得数就难，偏难啦。喏，偏难呢。后来是今年里，都是六二年里，喏。哎，那后来的，第六年都是留下来的下个，那都是被一批多了，都是的嘞。没听呢，没听呢，那里的，边得分难呀，不会巴拉的。好的。巴拉了就都是听就我们偏难的下，后来没有，没心灵那种加，没心灵那种加比偏的，真啥心灵？他六年，哎，他零零心灵过的。他六年是，都是知道姐姐多少钱的。比如哦，打太阳嘛，奶奶来，看看奶奶伢咯，对哪里没有喏？第六帮咱们用那偏了，对面伢楼里的拉哦喏。比如叫咯，阿库嘛，
ဒီလိုမျိုးဖမ်းနိုင်မှာစားဟိုးရင်တဲ့ဓာရီရရှိတာဟိုးရင်တော့ရှိတယ်ဟိုးရင်ဘာကြောင့်ရှိလဲဆိုတော့ကျွန်တော်ဒါဟိုဘောဟိုတင်းနှန်းတက်ခဲ့တော့ကျွန်တော်တို့ရေတက်ကောင်းနေပြန်ပြောပြအခုနရှေ့မှာဘိုးကြီးပြောသလိုပဲဖမ်းမိနေဟေးဆိုတော့သူတို့တံပိုးကြီးရဲ့ပစ္စည်းတွေအကုန်လုံးယူယူတယ်ယူပြီးတော့ခုနကဟိုဒီဆက်လေးပေါ်မှာအဖမ်းဟိုဟာမဖြစ်ရှင်လို့ရှင်မင်းတို့ဖတ်ပြေဒီပစ္စည်းတွေတော့ထားခဲ့ဒါပေမဲ့သူကမိရယ်ဆိုရင်လည်းဘိုးကြီးပိုင်ရှင်ပဲလောက်ပလိုက်ပြီးတော့ကြံတဲ့အခွန်ဘောခုနလိုဆက်လေးအခွန်ဟိုဟာဖြစ်မှတာသူကိုနိုင်ငံကိုပြန်အပ်တဲ့သဘောဖမ်းမိရယ်ပါညာပေါ့နော်နောက်တစ်ခုကကျွန်တော်ငားတယ်ဒါရန်ကုန်တိုင်းလောက်ပြတာပေါ့ဟုတ်တယ်ရန်ကုန်တိုင်းတွင်းမှာဆိုတာငားပန်းဆက်လေးမိရယ်ပါညာဆိုတာရန်ကုန်တိုင်းမှာဒါကျွန်တော်တို့မင်္ဂလာလုံးလေးတဲ့စကန်ဌာနချုပ်ကနေရောငားတွေတွားယူရတာရှိတယ်။အဲမှာမှခုနကတိုက်အိမ်နှောင်းတပိတ္တာဆိုတပိတ္တာတပိတ္တာအဲ့လိုမျိုးပြန်အဲ့ငားတွေကရုတ်တာနော်အဲ့လိုကြုံတကယ်ကြုံခဲ့ဘူးလားတကယ်မလား။အေးအဲ့လိုမျိုးဟုတ်လို့တယ်ပြီးတော့ကျွန်တော်ဒီအတိတ်တယောက်လည်းအဲ့လိုပဲစစ်သားပေါ့နော်။သူပတ်စံရှာခြင်းမီဆိုတဲ့ခါကျရင်ညကျရင်ဓမီတလန်နဲ့ထွက်သွားတယ်။အော်တနက်ခါကျထိုးပြီးဓမီတလန်နဲ့ထွက်သွား။ပြီးရင်အဲ့လိုမျိုးဒါချောင်းနေမြောင်းနေတဲမှာသွားတဲ့အချို့လက်လုတ်လက်စားဟာလေးရှိမှာပေါ့နော်အဲ့လိုလှေလေးတွေငါးဖန်းလှေလေးတွေငါးဖန်းဆက်လေးအသေးလေးရှိမှာပေါ့အဲ့လိုဟာမျိုးမီးရိုက်ပြီးခေါ်တာဆိုတော့အဲခေါ်ပြီးသွားရင်ပေးပစုံတော့လားပစုံတော့ပေးငါလားငါတမိုးကြည့်တဲ့ဟာပေါ့နော်ပေးဘာမှမဟုတ်တိုင်းထိုင်တောင်းတာတမန်တိုင်းတာတမန်တိုင်းတနက်ချင်းခါထိုးပြီးပေါ့အဲ့လိုမျိုးအဲတနက်ကိုခါထိုးပြီးရင်သူကအဲ့တနက်ကိုမြင်အောင်အင်းညိုတူလိုတင်ထားတာအဲအဲ့တိုင်းပေါ့နော်သူလောက်ခဲ့တဲ့ဟာကိုပြောပြရနော်အဲ့ဒါအဲ့ပြီးမှသူကငါးတိုင်းပြန်သွင်းရင်သွင်းတယ်ဟုတ်ဈေးတဲ့မှာသူ့ဟိုဟာသွားရောင်းရင်ရောင်းနေတရားဟာမင်းအဲ့လိုလားဗောနော်ဘာမှမထက်ဘူးဗောနော်သူ့တော့ပစံတညာတကြပစံ 4-5,000 တသိန်းရဘာမှမခက်ဘူးဗောနော်အပြင်အောက်ဆိုက်ရှာခြင်းဓမီတလက်နဲ့တနက်တလက်ပဲလိုတယ်ဟုတ်တယ်အဲ့လိုကောင်မျိုးတွေရှိတယ်အဲ့တုန်းကလစာဒါဒီဟိုဟာ 9,000-10,000 ပဲရှိတရားလေဒီအချားစင်ဆိုရင်ဟုတ်တယ်ဟုတ်တယ်ဒါမဲ့အဲ့လိုမျိုးရှာဖွေစားတော့တဲ့ဟာကိုသူတို့ကပုံမက်တာပို့ရလို့လေအဲ့ကြောင့်ဟိုးအရင်နေရာမှာရှိတဲ့ဟာအခုမှမဖုံးနိုင်မဖိနိုင်တဖက်နိုင်ငံဟာပါလာလို့ဒီလိုမျိုးထပြီးရရှင်းရတာဒီကောင်နေစောက်ကျင်ဟိုးရင်နေအတိုင်းပဲဟုတ်တယ်ဒါနောက်တစ်ခုကတော့ကျွန်တော်တို့ဒီတက်ကြီးရွယ်ဟိုလေးပေါ့ဟုတ်ကောင်းဖြူဆွဲကြိုးလေးကိုစစ်တက်ကနေပြီးတော့ခုနကဒါရဟာသာတယ်ဟောပါပေါ့ပြည်သူလုံးကြုံရေးအကြောင်းပြပြီးတော့ဟိုစစ်စေးရေးဂိတ်တွေမှာထားတာတို့နောက်တစ်ခုကစစ်တက်လုံးကြုံရေးတို့အဲစင်းစစ်တာတို့နယ်မြေရှင်းလင်းရေးတွေမှာအတုံးချလာတော့တွေ့ရတာပေါ့လေကင်းလှဲ့တာတွေပါတရားစနော်ဒါဒါလိုမျိုးတွေလှုပ်လာဒီကဲရန်ပြောရရင်တော့ဒါတချို့ကြတော့လေအကြောင်းပြချက်မျိုးစုံပေါ့လေနော်ဟိုဇာတိကုနာပြောပါလေဗာလေတာသမီအဲတာသမီဒီပလဖမှာသူတာဝန်ထမ်းဆောင်မယ်ဆိုရင်အဲသူ့ရဲ့တာကိုစစ်မှုမထမ်းအောင်ဆိုရဲစစ်တပ်ကလိန်လေတဲ့အကြောင်းပြမှုအဲ့ဒါကိုသူကအဟုတ်မှတ်ပြီးတော့တွားပြီးဒီပြည်သူလုံးကြုံရေးတွေမှာတွားဝင်လိုက်တာပေါ့အဲ့ဒါမျိုးဒါလည်းဖြစ်နိုင်ကြာနေတော့နေပါတယ်ဗောနော်နေတေသေချာတွေးကြည့်မယ်ဆိုရင်ရှုံလို့လည်းမရဘူးဗျာမရဘူးဗောနော်ကျွန်တော်ပြောချင်တာဟိုအသက်ကြီးမှလက်တိခုံမနှမ်းနေပေါ့ဗျာဟုတ်တယ်ဟုတ်တယ်ကျွန်တော်တခြားကြောင့်ပြောမှာမဟုတ်ပါဘူးဒီထက်အသက်ငယ်ရွယ်ပါတယ်ဆိုတဲ့သူတွေဟုတ်တယ်နော်လုံနိုင်ကြိုင်နိုင်ပါတယ်ဆိုတဲ့သူတွေပြေးနိုင်လွှားနိုင်ပါတယ်ဆိုတဲ့ကောင်တွေစစ်တဲ့ထဲမှာအများကြီးရှိတယ်ဟုတ်အဲ့ကောင်နေတော့ဖြူကားပြကားကြနေတာကျွန်တော်ဒီဘက်ကဖြစ်ဖြစ်လက်လက်တော်တော်လက်လက်နဲ့တကယ်ကိုစမ်းကြံစမ်းနဲ့ပြီးရင်ရဲစံသတိအပြည့်ရှိတဲ့တော်လိုင်းတက်ဖွဲ့တွေကိုဘလို့မှမရှင်းနိုင်ဘူးဖြစ်နေရလေဒီဆရာကြီးကပြောလို့ခေါင်းပြူအဆွဲကျိုးကြီးကဘာလုပ်နိုင်မှာလဲဟုတ်လားတက်တက်အသေးခံခိုင်းလို့ဖြစ်နေတာဒေါင်းနားလေဘူးလို့လေသိရမလားသူတို့အနေနဲ့သူတို့သားသမီးကိုဘလောက်ပဲချိန်ချောက်ချိန်ချောက်ပေါ့နော်ဒီသားသမီးအပြင်မိသားစုလက်ရှောင်မို့ဒိမ့်မို့ဆိုတာကိုပဲကျွန်တော်တို့ကရွေးချယ်စေချင်တာနောက်တစ်ခါဒီအသက်ရွယ်ကြီးမှာကျွန်တော်တို့ခုနကဖုံးကြီးစာချတယ်လို့မျိုးစာချပြောနေရတယ်ဒီအတွေ့အကြုံတွေပါတယ်ဒီလူတွေချိခဲ့တာပဲနော်ဒီပေကန်ကြီးမှာထားပြီးတော့စစ်တက်ခိုင်းသမျှကိုလုံနေတာဟုတ်တယ်အဲ့ဒါကိုတဘာဝမကြတာပေါ့ပြီးရင်သူတို့အထဲမှာအဲ့လိုမျိုးဒါကြန့်ခံရေးဟိုပြီးရင်သူတို့အမာခံအထောက်ခံအားပေးတဲ့သူတွေအဲ့လူတွေကအများစုပါတယ်ဆိုပြီးတော့လည်းသိရတယ်ပေါ့နော်တကယ်တကယ်တမ်းပြောရင်ဒီလိုအခြေအနေမှာသူတို့ဘက်ကိုလှုပ်ပေးတာကအနည်းအများလုံးနဲ့ညာတယ်ဟုတ်တယ်ပြီးရင်ဒါသူတို့ရေးတာတခုရှိရဲသူကဒီလက်နက်ခဲရန်နေကင်းလှဲ့မှထားပါတော့ဟုတ်ကင်းလှဲ့မှလက်နက်ခဲရန်နေတွားယူရအကြီးကားတွေတွားယူရတယ်တွားယူပြီးရင်ကင်းလှဲ့ရအောင်လှဲ့ပြီးတော့အဲ့ဒါတွေပြန်သွားအဲ့ပြန်အဲ့တော့ပြီးရင်သူညာသူပြန်ပါဟောပြန်လဲအချင်းလက်ပလာနေဒီတိုင်းမင်းတို့ကွာမကြောက်မလန့်ပါတော့ကောင်းပြီပြူနဲ့နရင်ရိုက်ခံနေရအောင်တွားရီဒီချောင်းကျော်ချိုးအဲ့လိုပုံစံမျိုးဖြစ်နေတာတချို့ခုနလိုအရန်ကြက်တဲခက်ခဲပြီးတော့ဖြစ်နေရတယ်ဆိုတဲ့လူတွေကိုတော့ကျွန်တော်ကတနာတယ်ပေါ့နော်တနာတယ်ဒါပေမဲ့တနာရုံပဲတတ်နိုင်တယ်ပြီးတော့ဒီလိုမျိုးဟာတွေဝင်ပြီးတော့တွားပြီးလှုပ်ပေးပြီဆိုတဲ့အချိန်မှာဒါမှဖြစ်တင်ဘူးလို့လဲကျွန်တော်တို့ကထင်တယ်ပေါ့နော်ဘာလို့လဲဆိုတော့ဟိုဒီအခြေအနေမှာဘယ်သူကအဖြူမဲဘယ်သူကအဖြူဘယ်သူကမဲတဲခွဲနေပြီလေအဲဒါကြာဒီလိုမျိုးဒါမကောင်းတဲ့လောက်ရက်တွေကိုလုံနေတဲ့သူတွေဘက်ကနေသွားပြီးကုညီပေးမယ်ဆိုရင်အဲသူတို့လည်းအခြေအနေဆိုးမှာပဲဗောနော်ကောင်းနိုင်ကြအကြောင်းမရှိဘူးအဲနောက်တစ်ခုကစစ်တပ်ရဲ့အခြေအနေဗောစစ်တပ်ရဲ့အခြေအနေစစ်တပ်ကအခုအင်အားတွေအရန်ပြုံးနေလာတဲ့အခါအင်အားတွေအရန်လိုအပ်လာတယ်အဲ့တော့လူသစ်စုတာမျိုးတွေပေါ်တာဆွဲတာမျိုးတွေကိုလုပ်တယ်
ဒါတိုက်ခိုက်ရေးအတွက်ဟုတ်တယ်ဘာလို့လဲဆိုတော့တိတာဒီလိုမျိုးလူသစ်စုပေါ်တာဆွဲတဲ့သူတွေအကုန်လုံးတိုက်ခိုက်ရေးပို့ပြီးတိုက်ခိုင်းဟုတ်အများကြီးပဲတည်တယ်အများကြီးပဲဟုတ်တယ်နော်တိုက်ခိုင်းတယ်ဒါကိုလည်းသူတို့သိတယ်ဘလောက်မှသင်တန်းမပေးရပဲနဲ့ဒီလူတွေကဘာတိုက်တတ်မှာလဲဆိုတဲ့ဟာကိုသူတို့လည်းသိတယ်ဟုတ်တယ်ဒါပေမဲ့လည်းတီးတီးဆိုပြီးလွတ်လာဟုတ်တယ်သူတို့လည်းအင်အားဖြင့်ပြီးရောဟုတ်အဲ့လိုလေခုနအနာတိတ်မှုဖြစ်စင်နောက်ပိုင်းမှာတော့ခုနလိုမင်းအောင်လိုင်းကျွေးကြော်တာပေါ့နော်တွင်းကုံပို့ကုံတွေဟိုတိုးတက်လာတယ်ပေါ့ဒါမှခုနလိုပို့ကုံကတော့ခုနကရှေ့တန်းပို့လိုက်တဲ့ရဲဘော်ကလည်းကုံသွားတယ်။တွင်းကုံကလည်းတတဲရောက်တဲ့တွင်းသမီးစစ်တီကလည်းကုံသွားတယ်။ပို့ကုံတွင်းကုံတိုးတက်လာဆိုတာဖြစ်နိုင်ချေရှိတယ်ပေါ့။နောက်ဆုံးပဲဦးမလို့ရဲဘော်တွေရောအခုအဲ့လိုမျိုးဒါတိုက်ခိုက်ရေးအတွက်အင်အားတွေစုပြီးတော့လုတဲ့ဟာလည်းဒါသူကတိုက်ခိုက်ရေးအတွက်တည်တံ့ပေါ့နော်။ဟုတ်။အဲ့လိုမျိုးဒါတိုက်ခိုက်ရေးမှာအင်အားနည်းလာတဲ့အခါလုံခြုံရေးနေရာတွေကိုသူတို့ထပ်ပြီးတော့အင်အားလုံးဖို့လိုလာအောင်ဟုတ်တယ်ဘာလို့ဆိုတော့ချို့လုံခြုံရေးနေရာတွေကိုတိုက်ခိုက်ရေးအတွက်သုံးရတာကိုအင်းတို့ကလည်းရုံးတက်တည်းကလုံခြုံရေးလုပ်ရတာကင်းလဲရတာအဲဒီတော့အဲ့လိုအဖွဲ့ရှိဒါပေမဲ့အဲ့ဒီအဖွဲ့တွေအကုန်လုံးကအခုစစ်မြေပြင်လိုက်နေရတယ်အဲ့ကြသူတို့အရင်လုပ်ခဲ့တဲ့လုံခြုံရေးနေရာတွေကိုလုပ်ဖို့အတွက်အခုပါလာဖပေါ့နော်ပါလာဖဆိုလို့ဒါကျွန်တော်ဟိုဘက်ကဖွဲ့တဲ့ပါလာဖမဟုတ်ဘူးစစ်တပ်ကရောသွားမှာဆိုလို့ပါကဖနဲ့ရောသွားမှာဆိုစစ်တပ်ကလုံးတဲ့ကောင်တွေပေါ့နော်ပါလာဖပြည်သူ့လုံခြုံရေးတပ်ဖွဲ့ဆိုရင်သူတို့လုပ်တဲ့ဟာပေါ့နော်အဲ့လိုကောင်မျိုးတွေကိုအခုဒါလုံခြုံရေးလိုနေရာမျိုးတွေကင်းလှည့်တာတွေအဲပြီးရင်ဒါအေဂျင်စစ်တာမျိုးတွေပြီးတော့ကျနေမြေရှင်းလင်းလုပ်တာမျိုးတွေဒါတဖြည်းဖြည်းနဲ့အဲ့လိုနေရာမျိုးတွေခိုင်းလာပြီအဲ့ကြအဲ့လိုမျိုးနေရာတွေခိုင်းတဲ့လူတွေအနေနဲ့ကဒါသူတို့ကလုံခြုံရေးပိုင်းပေါ့အဲအဲလုံခြုံရေးနေရာမှာစားထိုးတယ်ပေါ့ဒါပေမဲ့လည်းအခုသူတို့လက်ရှိအခြေအနေကရှေ့တန်းမအောင်နောက်တန်းမအောင်မလုံခြုံတဲ့အခြေအနေဟုတ်တယ်ရောဒလိုင်းတက်ဖွဲ့တွေနေရာစောကနေပြင်းဟုတ်တယ်အဲ့ကြတော့ရှေ့တန်းကိုပို့ခံရမဲ့ပေါ်တာဆွဲခံရတဲ့သူတွေလည်းအခြေအနေကောင်းမှာမဟုတ်သလိုလုံခြုံရေးဆိုပြီးတော့ပါလာဖဖွဲ့ခံရတဲ့အဖွဲ့တွေကလည်းအခြေအနေကောင်းမှာမဟုတ်ဘူးဟုတ်တယ်အဲ့လိုအခြေအနေမျိုးမှာဒါတော်ပြီးတော့မကူလို့ပေးသင့်ဘူးဒါစစ်တဲ့လက်ရှိဖြစ်နေရဟာနော်သူတို့မှရှေ့ရောနောက်ရောတိုင်ပတ်နေတာဟုတ်တယ်ပြီးတော့ကျကျွန်တင်တဲ့ဟိုဟာပြောတော့ကြတော့ပြည်သူကိုကာကွယ်ပေးမယ်စစ်တပ်ဟုတ်အခုပြည်သူကသူတို့ကိုပြန်ကာကွယ်နေရလုံခြုံရေးပြန်ယူပေးနေရတယ်ကင်းပြန်လှည့်ပေးနေရတကယ်စားတယ်အခေါ်တယ်လားမပြောလိုက်လုံးဝအုံနောက်ကတကယ်စားဟာအဲအကြောင်းမလို့ဒီကောင်အယူလို့ပြောတာပေါ့နော်တော်စိုးစိုးနောက်တစ်ခုကတော့ဒါကျွန်တော်တို့ဟိုဟာပေါ့လိုက်ကောမြို့နီးမှာဖမ်းပြီးတဲ့စစ်သုံးပန်းနေအဲတွေ့လိုက်တယ်စစ်ဘူတန်းတတတက်တူတာမူရစီဝါသုံးဆွဲပြီးတော့မှဟုတ်တယ်တက်စိတ်သုံးစိတ်ရှင်သုံးစိတ်လုံးကမူရစီဝါဆွဲပြီးတော့မှဟုတ်တယ်ဘာလို့တင်းပေါ့နော်ရှေ့ကိုတက်ပြီးတိုက်ခိုင်းတာမျိုးတွေပါလေဒါစစ်သုံးပန်းတရားပြန်ပြီးတော့ပြန်ပြီးသူတို့ဖြည်ထားတယ်ထွက်ဆိုထားတယ်ဝန်ခံထားတဲ့ဟာတွေပေါ့နော်အဲအဲ့ဟာလည်းတွေ့လိုက်တယ်အဲ့ထဲမှာဆိုင်တော့မသိဘူးကျွန်တော်ကနားထောင်ရင်းနဲ့ရှုပ်သူတွေကတော်တော်လေးလဲတယ်နော်ဟုတ်အဲ့ဒါပြောတာဆိုတာလေဟုတ်ကဲ့အဲဘာလို့စစ်သားချင်းချင်းဖြစ်ခဲ့လို့လာတော့မသိဘူးသူတို့ဖုံးခွေထားရရှိတယ်ဟုတ်တယ်အဲသူတို့အပြစ်ပေါ့ရော့အောင်တမင်ထိန်ချံပြီးပြောတာရရှိတယ်ဟုတ်ဘာလို့ဆိုတချို့ဟာရဆိုရင်ဆိုင်နားတော့ကြည်လိုက်တော့ကျွန်တော်တို့ပြစ်ခိုင်းလို့ပြစ်ရတယ်ဒါပေမဲ့ရန်တံပြီးပြစ်ရတာဟုတ်ဟုတ်ဒါပြီးရင်ဟိုဘောနော်နင်းနေတော့ဝယ်ပြစ်ခဲ့တာပြီးတော့အဲ့ဒါဘယ်ထိမှန်းလဲကျွန်တော်မသိပါဘူးဟုတ်ဟုတ်ကြောက်ကြောက်နဲ့ပြစ်ခဲ့တာအဲကြောက်ကြောက်နဲ့ပြစ်ခဲ့တာတော့ဒါပေမဲ့တိတယ်ဘောနော်ဒါဘိုးကြီးလည်းတိပါတယ်ဒီအခုဒီစစ်တုံပန်ရဲ့ပါဇက်ကဘလို့ဟလာရင်မင်းတို့ရဲ့ bike ထဲမှာဥပနခွေရှိတယ်ဆိုတာသာတည်တယ်လို့ကြိုးပြနေတာအဲ့ဒါပြီးရင်တော့ပြောတယ်ဗါလဲတော်လိုင်းတက်ဖွဲ့တွေကလက်နှချလက်နှချဆိုတဲ့အချိန်မှာတပည့်ကလက်နှချကြီးအဲ့တပည့်ဆိုတဲ့စကားလုံးဟုတ်တယ်အနည်းဆုံးစစ်သက်၄၅နှစ်မရှိဘူးလားကျွန်တော်ပြောဟုတ်တော့တော့အဲ့တပည့်ကဆိုပြီးပြောတဲ့ဟာမျိုးတွေကြောကြောက်တယ်အဲ့ဒါဆိုတော့ဒီအဖွဲ့တွေကဘလို့လဲလဲအဲ့ပြီးရင်သူတို့အပြစ်ပေါ့ရအောင်ဘလို့ပြောနေတယ်လဲဆိုတဲ့ဟာပေါ့နော်အဲ့ပြီးတော့ဟိုနောက်ဆုံးကျွန်တော်မကြိုက်တဲ့ဟာလေးတစ်ခုပါတယ်မကြိုက်ဘူးဆိုတာကျွန်တော်ဝန်ခံစီခြင်းတာဟုတ်တယ်ကျွန်တော်တို့ဓာတ်တွေလောက်ခဲ့ပါတယ်ဟုတ်တယ်သူယောက်ျားပဲဘယ်သူခိုင်းပါတယ်ဟုတ်တယ်စစ်သားလေးယောက်ျားပဲကိုမားခဲ့တဲ့ဟာကိုဝန်ခံပေါ့ဝန်ခံအခုကြမှာဟာကျွန်တော်တို့ခွင့်ပြုပါအခွင့်လွတ်ပါတော့နောက်တော့မိသားစုနဲ့အတူတူနေခြင်းပါတယ်တို့မိသားစုနဲ့တွေ့ခြင်းပါတယ်မိသားစုလွမ်းနေတို့အဲ့ဒါနည်းနည်းစားတယ်ပါနော်ဘာဖြစ်လို့လဲဆိုတော့အဲတကယ်တမ်းပြောရင်ကျွန်တော်ခုနပြောလို့ပဲသူတို့ဝန်ခံစေချင်တာဟုတ်တယ်ကျွန်တော်တို့ခြေရွာတွေကိုမိရှုပ်ခိုင်းတယ်ဘယ်ကောင်းရှုပ်ခိုင်းတယ်ကျွန်တော်တို့ရှုပ်ခဲ့ဟုတ်တယ်မင်းတို့တကယ်ကြီးလောက်ခဲ့တာပဲလေတကယ်လောက်ခဲ့ဟုတ်တယ်မဟုတ်လားအဲ့ဒါကိုဝန်ခံဟုတ်တယ်ဝန်ခံတဲ့ဟာကိုခုနလိုမျိုးသူကပေါ့ရောက်အောင်လို့သူကမဖြစ်မနေမို့လို့သာခိုင်းအဲ့ဒါကိုသိတယ်ဒါပေမဲ့ကျွန်တော်ပြောတာရှားကြီးလည်းမဖြစ်မနေခိုင်းခံရတဲ့ဟာတွေရှိတယ်ကျွန်တော်လည်းမဖြစ်မနေခိုင်းခံရတဲ့ဟာတွေရှိတယ်ဒါပေမဲ့မရရအောင်မလုပ်ဘူးကွာဆိုပြီးကျွန်တော်နေခဲ့တာတွေရှိတယ်မှန်တယ်ဘာလို့မှလဲမင်းတို့ဟုတ်တယ်ဟုတ်တယ်မဟုတ်လားပြောင်းဒါမတရားတဲ့အလုပ်အမိန်ဆိုတာဆိုင်နာခံသိတဲ့အမိန်ရှိဆိုမနာခံသိတဲ့အမိန်ရှိတယ်ဟုတ်တယ်ပြန်ပြည်သူလူထုကိုခုနလိုမျိုးနှိမ့်ဆက်ညှဉ်းပန်းမှုအတွက်ပေးတဲ့အမိန်ကနာခံသိတဲ့အမိန်လားမနာခံသိတဲ့အမိန်လားဆိုအုံနောက်ရှိတဲ့လူတိုင်းသိတယ်မှန်တယ်ဗျာတချို့ဟာတွေကကိုကိုတိုင်းစိတ်ပါလက်ပါလုံးလို့သာဒါတွေဖြစ်လာတာဟုတ်တယ်အဲ့ဒါချို့ပိုင်းနေမှာကျွန်တော်မကြိုက်ဟုတ်မကြိုက်ပြီးရင်ဒီအချိန်ထိဟိုဟာဖြစ်တဲ့သူတွေကိုကျွန်တော်
ဟိုကျွန်တော်စိတ်ထဲမှာမတွေ့တာပါလို့เนาะဒါကျွန်တော်ခန်းစားချက်လည်းပါခြင်းလည်းပါမယ်ဒါပေမဲ့ကောင်းပါလေအခုလိုမျိုးဒါကျွန်တော်တို့အဖွဲ့တွေကကောင်းမှုကဆက်ဆံနေအဲတချို့ဟာလေဆိုရင်အောင်ရင်နာရတယ်တို့အဖွဲ့တွေကမှဆေးပါကုပေးရကောင်းကောင်းမွန်မွန်ကျွေးရကောင်းကောင်းမွန်မွန်ထားရပြည်သူတွေရဲ့အဲ့ခွင့်လောက်ပါဆိုရဲသူတို့ကျွန်တော်တို့ပြည်သူတွေကိုမီးရှို့ခဲ့တော့ကျွန်တော်တို့ပြည်သူတွေကိုတတ်ခဲ့တော့ဒီလိုစဉ်းစားလေစဉ်းစားငါလည်းဒီလိုပြန်ဖမ်းပြီးလို့ရှိရင်ငါဘလို့ဖြစ်မလဲတွေးခေါ်ပါဟုတ်တယ်မနားနှစ်ဖက်ရှိတယ်ဒါဘယ်ဘက်ကမှန်လဲဘယ်ဘက်ကမှားလဲဆိုတော့သူတို့တကယ်တည်းဆုံးဖြတ်နိုင်ရပဲပေါ့နော်အခုကျမှကိုလှုပ်ရှင်ကလှုပ်ပြီးတတ်ဖြတ်ခဲ့ပြီးမီးရှို့ခဲ့ပြီးမှအဲ့ခွင့်လွတ်ပေးပါတော့ပါတော့ဆိုတာရှင်းမှလည်းရှိတယ်ခိုင်တမ်းမှုတော့ပါတော့နေနဲ့စိတ်ကြိုက်ဘုံကျဲပြီးမှဟိုခွင့်လွတ်ပေးပါတော့ကျွန်တော်မိသားစုနဲ့အတူပြန်တွေ့ချင်ပါတယ်ဟုတ်ကျွန်တော်တို့မိသားဟိုကျွန်တော်တို့ရဲ့ပြည်သူတွေဘယ်လောက်ခံစားဟုတ်တယ်ဟိုတချို့ကိုမန့်နေမှာဆိုရင်ရောင်ပောက်ခွဲတာပေါ့မီးရှို့တာကိုသူကအေးဆေးတသက်လေးပြောသွားတာဟုတ်အဲ့မီးရှို့လိုက်လို့လောင်သွားတဲ့အိမ်တစ်လုံးရဖို့အတွက်ကိုဘယ်လောက်ပြင်ပြင်မှန်မှန်စင်စင်ရဲ့လောက်ရသလဲဆိုတော့ဟုတ်တယ်ခံစားချက်ကိုသူနားမလဲဟုတ်ဒီကောင်လေးအိမ်မကြည့်တာအဲ့ဒါပြောတာเดี๋ยวอันนี้မျိုးဒါခံစားခဲ့ရတဲ့ပြည်သူစာကျွန်တော်တို့ကတွေးမိတဲ့ခါကျတော့ဒီကောင်းလေးကိုကျွန်တော်ကယွန်းတယ်။အဲနောက်တစ်ခုကတော့ဒါတို့ပြောတဲ့အချက်လက်တွေတည်းကနေပြီးတော့ဒါစစ်တပ်ကဖြစ်နေတဲ့အနေအထားတွေလည်းကျွန်တော်သိရတယ်ပေါ့နော်။အဓိကတော့ဒါမွေးရေးဆေးဝါးကိုတွင်းတွင်းကျကျအသုံးပြုလာရရှိလာတယ်။ဟုတ်တယ်။အဲတက်စိတ်3စိတ်ရှိရင်3စိတ်လုံးဝချရတယ်။အဲမွေးဆေးဝါးချရတယ်။ပြီးရင်အဲဥစ္စာချမှလည်းတို့ဆက်ပြီးတော့လှုပ်လှုပ်နိုင်တဲ့အနေအထားမျိုးဖြစ်နေတယ်။လမ်းဆန်းနဲ့အိမ်မငိုက်ဘူးပါဦးညောင်းသူတို့တွေဘလောက်ထိပင်ပန်းစင်းရဲ့ဒုက္ခခံနေရလဲဆိုတဲ့ဟာကိုသိတာစီတယ်အဲ့လိုဟာမျိုးကိုဒီလိုမျိုးမွေးဝေဆေးဝါးနဲ့သူတို့ကအစားထိုးပြီးတော့ဖြည့်ပြောက်နေရတယ်အဲ့ဒါမျိုးတွေတွေ့ရတယ်ဗောနော်ပြီးတော့မွေးဝေဆေးဝါးဆိုတဲ့အရာကြီးကောင်းနေရမှာမရှိတာအဲ့ဥစ္စာလှုပ်ပြီးသွားတဲ့လူတယောက်ကကောင်းတယ်လို့ဘယ်လှုပ်မလဲဟုတ်တယ်မလားမွေးဝေဆေးဝါးလှုပ်ပြီးတော့တရားထိုင်တဲ့ကောင်ရှိုင်းမြင်ဘူးလို့လားဟုတ်တယ်မလားအခုမှဖမ်းပြီးမှကနော်အခုအထက်ရာရှိတယောက်ကိုသူမကျေနပ်ပါဘူးကွာဘုံမှုတယောက်မကျေနပ်အဲ့ကနေတက်ခဲ့အဲ့ကနေမှပြင်းခဲ့လိုက်ဟုတ်တယ်ဟုတ်တယ်မလားဟုတ်တယ်ဒီမှာမိပြီးမှတရားပြင်းသူကစစ်တုံမှန်ဟုတ်အရင်ဒီခုနလိုပေါ့နော်ဟိုတိုက်ပွဲဖြစ်မှသူကဖမ်းခံရတဲ့ကောင်နေဟုတ်တယ်အခုကောင်နေစစ်တုံမှန်ဟုတ်တယ်တိုက်ပွဲဖြစ်တဲ့အထိကိုစောင့်နေတဲ့ကောင်နေဟုတ်တိုက်ပွဲမဖြစ်ခင်ကနေကကူးပြောင်းလာတဲ့သူတွေဆိုရင်တော့ကျွန်တော်တို့လည်းလက်ခံသေးတယ်ဟုတ်ဟုတ်ဒါအခုကဖြစ်ပြီးမှဖမ်းခံရတဲ့ကောင်နေမင်းတို့ထွက်လာတဲ့ဇကားကိုဟုတ်ကောင်းပါချိုးရတယ်ကျွန်တော်တို့သိလိုက်ရတာရှိတယ်ဟုတ်တယ်ပြီးရင်ဒါသူတို့စီမှာထွက်ပြေးကျင်တဲ့သူတွေအများကြီးရှိတယ်ပေါ့နော်ပြီးတော့ကြတေတဲ့သူတွေလည်းအများကြီးပဲပေါ့နော်ပြီးတော့ပြေးကျင်တဲ့သူတွေကအခုထိကိုဒါပြင်ဆင်နေရတယ်ခွင့်ရင်းဆောင်နေရတယ်ရှိတယ်ဆိုပြီးတော့သိရဒါဆိုလည်းအများကြီးပဲပေါ့နော်အဲပြီးတော့ချိုးဟာတွေတော့ကျွန်တော်တို့ဝင်ချင်းစားတယ်ဘာလို့လဲဆိုတော့အတင်းဒါစစ်မှုထမ်းခိုင်းလို့ဝင်လိုက်ရတဲ့သူတွေပေါ့နော်အဲအဲ့လိုမျိုးလူတွေလည်းရှိတယ်အဲကြတော်လိုင်းဒီဘက်ကတော်လိုင်းဘက်ကအဖွဲ့တွေကလည်းလောကကံရရခတ်တာပေါ့ခတ်တာပေါ့ဆိုတာဟိုချိုးကဟိုဒီဘက်ကတော်လိုင်းတပ်ဖွဲ့ကိုချမယ်တမဲဟိဆိုပြီးဝင်သွားတာမဟုတ်ဘူးမဖြစ်မနေခုနလိုပေါ့နော်မဲပေါက်လိုပဲဖြစ်ဖြစ်အတင်းဆွဲခံလိုပဲဖြစ်ဖြစ်ဒါသာအမှန်ဆိုရင်ပြောတာနော်ဒါအမှန်ဆိုရင်ပြောတာဒါပေမဲ့အဲ့လိုမှန်ချင်မှလည်းမှန်ပါအဲသူကသူစိတ်ကူးနဲ့ဝင်သွားတယ်ရှင်းရှင်းဟုတ်တယ်ဟုတ်တယ်အဲကြအဲ့လိုမျိုးအဖွဲ့တွေဆိုရင်ဒါကျွန်တော်ကိုချင်းစားတယ်ဒါကြောင့်မလို့လေဒါတေချာလေးစီစေးရမယ်ပြီးရင်ခုနလိုထိမ့်သိမ်းဆောက်ချောက်တာမျိုးတွေလည်းကျွန်တော်ကလှုပ်ပေးတဲ့တော့လှုပ်ပေးရမယ်ဒါပေမဲ့သူ့အကန့်နဲ့သူထားတယ်အလကားတော့မခိုင်းနဲ့ဟုတ်လားတမင်းကိုအလကားတော့မကျွေးနဲ့ကျွန်တော်တို့ကတမင်းအလကားမကျွေးနိုင်ဘူးသူတို့ခုနလိုရခိုင်မှလို့စစ်တုံးမှန်ပြီးရင်မင်းတို့စားမယ်ထမင်းမင်းတို့စမ်းစိုက်စိုက်ခိုင်းတော့ခိုင်းရမှာသူတို့ဟုတ်တယ်ပြည်သူအကျိုးပြုလုပ်ငန်းလေစစ်တပ်ထဲမှာလည်းလုပ်နေရတာပဲဟုတ်တယ်ဒီကောင်းစင်နေနေဟုတ်တယ်ဟုတ်တယ်စစ်တပ်ရံမရှိလို့ရှိရင်ပြည်သူအကျိုးပြုလုပ်ငန်းလုပ်အောင်လုပ်ရတယ်ဟုတ်တယ်စစ်တပ်မရှိရလေ့ကျင့်ရလေ့ကျင့်ရမရှိကပြည်သူအကျိုးပြုလုပ်ငန်းများလုပ်ဆောင်ရအခုအဲ့တော့ကြတော့မင်းတို့စစ်တိုက်ဖို့လည်းမရှိဘူးလေ့ကျင့်ဖို့လည်းမရှိဘူးလည်းမရှိပြည်သူအကျိုးပြုလုပ်ငန်းတွေပဲလုပ်ဒါနော်ပြည်သူတွေတသက်ချောင်းကြီးအတွက်ပြီးရင်တော်လိုင်းတပ်ဖွဲ့တွေတသက်ချောင်းကြီးအတွက်မင်းတို့အကုန်လုပ်မင်းတို့အကုန်ပေးဆက်မင်းတို့အကုန်လုံးပြစ်ဒဏ်ခံပြီးရင်ဒါတွေပြီးသွားချင်းကြံလဲမင်းတို့ကိုယ့်ရဲ့လှုပ်ခဲ့တဲ့ပြစ်မှုတွေအတွက်ကိုမင်းတို့ဒါထိုက်သိမ်းတဲ့ပြစ်ဒဏ်တော့ပေးခံရမယ်ဒါဒါတစ်ခုကံကောင်းတာကျွန်တော်တို့တော်လိုက်တပ်ဖွဲ့တွေကလူစိတ်ရှိတဲ့အတွက်တို့ခုလိုမျိုးကောင်းမွန်နေရတယ်ဆေးတောင်ကုပေးခံရတယ်အခုစစ်တပ်ဘက်ကကောင်းနေဆိုရင်ဆေးတောင်ကုမခံဘူးသူတို့ချင်းချင်းကိုနော်ပုတ်လို့ဖျက်ရတဲ့ကောင်းနေအများကြီးနော်ငတ်ပြီးတေဝါးရဲ့ကောင်းနေအများကြီးမင်းတို့ကံကောင်းနေပေါ့နော်အဲတော့ကျန်တဲ့သူတွေကိုတို့တိုက်တွန်းသလိုပဲဖြစ်စေချင်တယ်အဓိကတော့ကောင်းကောင်းမွန်မွန်နဲ့ဝင်လာခဲ့ပါအဲခုနလိုပေါ့နော်တိုက်ပွဲဖြစ်ပြီဆိုမှကြီးတန်းခုနလိုခုနပြောကျွန်တော်နည်းနည်းပဲပြစ်ခဲ့တာကျွန်တော်ရန်တန်းပြစ်တာဘာလို့မှန်မှန်တော့မသိပါဘူးပြီးရင်ကျောင်းရတဲ့ဟိုတိုက်ပွဲဖြစ်ပြီဆိုတော့တွေ့ကြုံလည်းမရှိတော့တဲ့ပြစ်ဖို့ခတ်ဖို့သူကကြောက်တယ်ပေါ့နော်မပြစ်ရဲမခတ်ရဲကြားရတိုက်ပွဲဖြစ်လို့ရမ်းပြစ်တဲ့ကောင်တွေကြီးပဲကျွန်တော်မြင်မှုခဲ့တာတော့သိလားတိုက်ပွဲဖြစ်လို့ဟွာပြစ်တဲ့ကောင်မျိုးတော့မရှိဘူးပြားသိလားရမ်းပြစ်တာမှာကိုယ့်ဘက်တီးပါလှည့်ပြစ်လို့ပတ်ပြရတာရှိတယ်ပြားသိလားအဲ့ဒါကိုတိုက်ပွဲဖြစ်မှသူကလုံးဝဘာမှမပြစ်ရဲဘူးဆိုတဲ့ဟာမျိုးကြီးလည်းပြောသွားဒါကတော့ထားပါဒါသူတို့ဒါပြောနေတဲ့ဟာတွေကျွန်တော်တို့တွန်လိုင်းတက်ဖွဲ့လေတေချာပေါက်တိပါလိမ့်မယ်စစ်ဆေးရတယ်လည်းလုပ်ပါလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပြောချင်တာဒီလိုမျိုးအဖွဲ့တွေကိုတောင်မှဒီလောက်ထိကျွန်တော်တို့ဘက်ကနားလည်ပေးပြီးတော့ခုနလိုသူသားချင်းစာနာတဲ့အပြုမှုတွေပြုမှုပေးနေတာဖြစ်တဲ့အတွက်ဒီလိုဒီထက်ပိုတဲ့အခွင့်အရေးတွေရကျင်နေဆိုရင်တိုက်ပွဲမဖြစ်ခင်ကလေးကကူးပြောင်းတာမျိုးတွေလုပ်ပါ
ဟုတ်တယ်ဒါဆိုရင်ဒါ၃ဘန်းအခွင့်ရေးထက်တော့ပူကောင်းမှာဗျာဟုတ်တယ်ဘက်ကူးပြောင်းလာတာဆိုတဲ့အတွက်ဟုတ်တယ်မလားအဲ့တော့အဲ့လိုအနေထားမျိုးဖြစ်ဖို့အတွက်ကိုပဲကျွန်တော်ကတော့ဟိုတိုက်တွန်းနေတာပေါ့နော်ဆရာဟုတ်တယ်မှန်ပါတယ်ဘွေ